ทีนี้ชุดนี้ย่ารอดาจันโอว่าดอสุว่ากระเชนยูยาตายสิสมออาจอนยาลีใหญ่เดนับวิโรอาเนี่ยนี่มาเวตัสเซทมาเวจันโออากูเนี่ยบ่เนาะอูจอบ่สุดรอดเดือดสาวอูจอเนี่ยด้วยวิโรอะไรตูเล่าเชนเนี่ยสแลนดูรีตะคูบ่ใจไปเลยอาสแลนดูรีจาวแล้วตูไปเปียวบ่สแลนดูใหญ่มาแล้วสแลนดูอ่ะเกมบ่เกมออนไลน์เกมบ่ออนไลน์มางวยแท้บีสอดเลยได้เกมอธิปัญญาไปสแลนดูเลยว่ะอะกูลุงเหงเรียกคุณเอาไปตาสอดจ๋าเลยไอ้มาซออ่ะปะสันนี่วินมันนี่โกเปโรนี่แท้ไปแล้วสอดอะลุงเหงนี่ล้ํามาไม่เอาอ๋อมาโกไรนแลขันท้าอ่ะโอ้ตูขันท้าอ่ะแหละอะกูอยู่กูอยู่อ่ะซอโกไรนขันท้าอ่ะอธิก็เราจนว่าบะโลแลสอดโหโอ้กูกูไรก็เอยนูอ่ะเกมจอญญาลิย้ายปุ๊ดเลยสุบะนาวไปอ่ะดีอ่ะเนี่ยปะตะပြီးတော့ปีตูแลไอ้ตောက်မဖြစ်စေခြင်းမူလीအဲ့တော့ကျွန်တော်อ่ะเกมจอญญาဆိုကျွန်တော်ကယ်ဆယ်လုပ်ထားတယ်ချန်နဲ့จอญญาလေးတွေပေါ့เนาะဟိုပြိတ်သက်ကိုမျက်စိမနောက်ပြိတ်သက်ကိုမျက်စိမနောက်စီတဲ့အလုတ်မျိုးလေးဆိုရင်တော့ကျွန်တော်ရွေးချယ်ပြီးတော့ကျွန်တော်လက်ခံတယ်ပေါ့เนาะအဲဝန်းစာအတွက်ကောနောက်ပြီးတော့အဖက်ဖက်ပေါ့အကူညီရိုင်းပဲနိုင်မဲ့အဲကိစ္စလေးပေါ့အဲ့လိုမျိုးလေးနဲ့ရည်ရွယ်ပြီးကျွန်တော်ကရိုက်တယ်ပေါ့နော်အခုကဂျာဒါကတော့ဒီဇလန်လေးကတော့ဂိမ်းပညာပေးဆိုတော့ကဲဟုတ်ပြီအဲ့ဆိုလဲရိုက်ပေါ့နော်ကို့ဟိုကို့ကဘယ်လိုပြောမလဲဟိုအားလုံးခုချိန်မှာအကောင်းပဲမြင်စေခြင်းနဲ့အကောင်းပဲတွေ့ခြင်းနဲ့ဆိုတော့အဲသူရိုက်တဲ့ဇလန်လေးကိုကျွန်တော်ပုံဖော်ပြီးရိုက်ပေးတာပေါ့နော်အခုဗာပြောချင်သေးတယ်အားလည်းပတ်သက်ကိုအလင်ခံကတော့ဂိမ်းနာမည်တော့ဟိုထက်မပြောတော့ပါဘူးထက်မပြောတော့ပါဘူးသူကအဲ့လိုပဲတညဘောကျွန်တော်လည်းအိတ်မပြောတော့အိတ်ရတဲ့လူလိမ့်တော့သူကမက်ဆန်ဂျာကနေဂိမ်းဆော့လာဗောအသူတို့ဂိမ်းကိုပတ်စံ2000ထဲရင်4000အပိုရတယ်ပတ်စံ6000ရမယ်ထည့်ပြီးဆော့ပါလားဟောအဲ့ဒါနဲ့ကွာကေပေးရနေသူတို့ပြောတဲ့ဖုန်းနံပါတ်လေးနဲ့လွှဲပေးလိုက်ကောလွှဲပေးလိုက်သူကပြန်ပြီးတော့မက်ဆန်ဂျာကနေစာထက်ပို့တယ်အဲ့ဒါမှားွားလို့တဲ့နောက်ထပ်1000ထက်ထည့်ရမယ်1000ထက်ထည့်မှအကိုကို9000ဖြစ်မယ်ဗောအဲ့ဟာအဲ့ဒါဆိုအကိုပတ်စံကိုလွှဲထားတဲ့ပတ်စံကိုပြန်ပေးတော့အကိုလည်းမဆော့တော့ဘူးညီမတို့ဂိမ်းရောအဲ့လိုကြတော့သူကပြန်မပေးဘူးမပေးဘူးပတ်စံပဲထည့်ခိုင်းပတ်စံ1000ထက်ထည့်ပါထက်ထည့်ပါဟောအကိုလည်းတခြားဂိမ်းတွေအများကြီးဆော့နေတာပဲဒီလိုမျိုးလည်းမဟုတ်ဘူးအကိုပတ်စံပဲပြန်ပေးအကိုလည်းမဆော့တော့ဘူးညီမတို့ဂိမ်းအဲ့လိုပဲထည့်ခိုင်းထည့်ခိုင်းနောက်ဆုံးကျကဲအကိုဘယ်လိုလုပ်ရမှာလဲညီမတို့ကပတ်စံပဲအတင်းထည့်ခိုင်းဆိုတော့အဲ့လိုပြောလို့ဆိုအကောင်မှာဘလော့ပါအဲ့ကေရအဲ့လိုဖြစ်တာအဓိကတော့ကိုလိုပဲတခြားလူငယ်တွေလည်းတော်တော်များများစော့နေကြတယ်လေစော့တော့ကိုလိုပဲထက်ခြင်းမမိအောင်လို့ဒီဇလန်းလေးကိုညီလေးနဲ့တိုင်မင်းပြီးခုချိန်မှာတော့အားလုံးကတော့ဟိုခက်ခဲနေတဲ့အချိန်ဆိုတာကျွန်တော်တို့လည်းနားလဲတယ်လीနော်အဲ့ဒီတွေဘာဖြစ်ဆိုတာဒီလိုဟိုဂိမ်းတွေစော့ပြီးတော့ဟိုလုံနေတဲ့လူတချို့လူတွေရှိတယ်ဗောနော်အဲ့ဆိုတော့ပို့ပြီးတော့ဟိုပတ်စံပို့ကုန်မယ်လို့လည်းကျွန်တော်ထင်နေပြီးတဲ့ခါကျတော့ဟိုအခုချိန်မှာဘာပြောဟိုပတ်စံရမယ့်အလုပ်တမားစီဝါရတဲ့အလုပ်လေးတွေကိုကျွန်တော်တို့အပါဝင်ပေါ့နောက်ဒီမိလူတွေကိုလည်းအကုန်လုံးအဲ့လိုမျိုးအလုပ်လေးလုပ်စေချင်တာဗောနော်ဒီတိုင်းဟိုထိုင်ဆော့နေတာလို့ပြီးတော့ပတ်စံထိုင်ဖြုံးနေရတဲ့အလုပ်မျိုးဆိုအဆင်မပြေဘူးလीအခုဆိုရင်ကျွန်တော်တို့ဆိုရင်ဒါကိုယ့်ဘက်ကိုပဲကဲထားပါဟိုအလုပ်လေးဟိုရတဲ့အလုပ်လေးအကုန်လုပ်တယ်ဘာလို့လုပ်ဈေးရောက်မယ်ဆိုလဲဈေးရောက်လိုက်တယ်အဲနောက်တစ်ကြိမ်တရုတ်ဆောင်မယ်ဆိုလဲတရုတ်သွားဆောင်လိုက်တယ်အခုချိန်မှာအားလုံးကဟိုငါတရုတ်ဆောင်မှဆိုပြီးတော့လဲနေလို့မရဘူးအဲငါဈေးပဲရောက်စားနေမှဆိုလဲအဆင်မပြေဘူးအဆင်ပြေတဲ့ပုံစံလေးအကုန်လုံးကိုအဲလမ်းလျှောက်ရတော့အဲလျှောက်တဲ့ထဲမှာကွာအမားမပါစီချင်ဘူးပေါ့နော်အဲ့ဒီတည်းဟိုဘယ်လိုပြောမလဲတဲ့တဲ့လမ်းကြောင်းမှာသွားစီချင်တာပေါ့နော်အဓိကတော့ဟိုဒါကိုဟိုကျွန်တော်ချစ်တဲ့ပြည်သူတွေနော်ကျွန်တော်ချစ်တဲ့ပြည်သူတွေကအဓိကတော့ကျွန်တော်ဂိမ်းလည်းမဆော့စေချင်ဘူးပေါ့နော်ဟိုဂိမ်းလည်းဂိမ်းဆိုတာတော့ဟိုတာမန်ဂိမ်းဟိုဆော့တဲ့ဟာလေးရတော့နော်ငွေမထည့်ရငွေမကုန်တဲ့ဂိမ်းတွေရတော့ဒါအပြောသဘောဆော့လို့ရပါတယ်ဟုတ်တယ်ပေါ့နော်ဒါကတော့ကိုယ့်ရဲ့စိတ်ခံစားချက်လွတ်လပ်ပေါ့နော်ကိုယ်စိတ်မော်ဒီအပန်းနေပြတဲ့ဟာနီးရတော့ဆော့လို့ရတာပေါ့အဲကျွန်တော်အဲ့လိုပဲရွေးချယ်ပြောတာပါအဓိကတော့ဟိုဘယ်လိုပြောမလဲအကုန်လုံးဟိုချောချောမွေ့မွေ့ပဲဖြစ်စေစင်းနဲ့ငွေကြီးတွေဘလောက်ပဲခတ်နေပါစေဟိုငွေကြီးကြီးချောချောမွေ့မွေ့နဲ့အဲအလုပ်တွေလုပ်ပြီးရှာနိုင်တဲ့လူတွေပဲကျွန်တော်မြင်တွေ့စေချင်တယ်လားဟုတ်ဘလောက်မှာပါသွားလဲကွာ2000လွှဲလိုက်တာဗောတို့က2000ပေး2000ပေးလိုက်တို့က4000အပိုဆောင်ပေးပဲစုစုပေါင်း6000ဖြစ်မယ်ဆိုမလုံးဆွဲလိုက်တာဗောအဲ2000ကိုအဲတို့ပြောတဲ့ဖုန်းနံပါတ်နဲ့ကေပေးဗောအဲကေပေးကနေလွှဲလိုက်တယ်လွှဲပြီးတော့သူမက်ဆန်ဂျာကနေအဲ့လိုပြန်ပို့တာအာတို့2000နောက်1000တက်ထည့်ရမယ်ပေါ့နောက်1000တက်ထည့်အားလုံးမှ9000ပြန်ပေးမယ်ဆိုပြီးတော့အဲအဲ့လိုမျိုးလောက်တာကျွန်တော်ဆိုရင်အဲ့ဒါကိုမစော့ဘူးစော့လည်းမစော့တတ်ဘူးပေါ့နော်အာဆက်စားခြင်းတော့ကွာကို
โอ้ย้ายสุดอ๋อกูจอญาเลยย้ายด่าไปบาจอญาเลยรู้แล้วไม่ตีย้ายเก๋งจอญาบาเปล่าเลยกูเล็กสิเลยกูเก๋งนี่ขอไปย้ายตีเด้อမျိုးစုံရိုက်တယ်သူတို့ကသူတို့ဂိမ်းပေါက်ဖို့အတွက်မျိုးစုံ idea တွေပေးတယ်ခေါ်ရိုက်တယ်ဗောနော်အဲ့လိုလောက်ခါကျွန်တော်မလောက်ချင်တော့ဘူးဟလာဘာလို့ဆိုကျွန်တော်ဒီမြစ်ဘယ်လိုပြောမလဲဒီမြစ်ဟာနဲ့ပဲရှာစားပဲမနော်အခုချိန်မှာအဲ့လိုမျိုးကြီးတော့ဟိုပြည်သူအစိတ်တောက်ဖြစ်စေချင်တယ်ဒါကတော့လုံးဝပြည်သူအစိတ်တောက်ဖြစ်စေချင်တဲ့အရာတွေဘာလို့ဆိုကိုလည်းမြင်ရတာမဟုတ်ဘူးဟိုကိုလည်းမမြင်အောင်မှာဥပမာမပြောရတော့အပြင်မှာအလောင်းစားတစ်ခုလုံးမယ်ဗောနော်အဲသူလည်းတွေ့ရသူမျက်နှာကိုမျက်ကိုမျက်နှာသူတွေ့ပြီးလောင်းစားလောက်ရတဲ့ဟာရှုပ်ရှုပ်နိုင်နိုင်ဆိုတော့ဒါကတော့လူတွေကတော့ဟိုပုတုစင်မဲ့လေးလုတ်ချင်တယ်လို့မလုတ်ချင်ဘူးအဲ့ဒါသူတို့သဘောပေါက်ကျွန်တော်အဲ့လာတော့မပြောဘူးဗောနော်ကိုလည်းမမြင်ရသူလည်းမမြင်ရတာဟာ online နဲ့ကနေပတ်စံနေတဲ့ငွေလွှဲငွေထုတ်အာအဲ့လိုမျိုးလို့ဟိုကိုရင်ကိုရင်မဟုတ်ဘောနော်ဟိုကိုရဲ့ပြည်သူတွေကိုလည်းအဲ့လိုမျိုးမခံစားစေချင်ဘူးသိတယ်မလားဟိုလိန်သွားတာလို့ဒါလုံးမကိုကရလာတဲ့ခါကျရင်ပတ်စံလူချင်တယ်လေအားချင်တယ်မရတဲ့ခါကြီးလည်းရှိရှိမှာဘောနော်ကိုကတော့ဟိုအလင်ခံတော့တခါတော့မခံဘူးဘောနော်ဒီမှာခံမှုတဲ့လူကကိုရိဆိုတော့တော့အလာကိုဖြည့်ပြီးပြောပြီးတာကိုကထဲရင်သူတို့ချီကိုပတ်စံအပြည့်ထဲရတာနိုင်လို့ပတ်စံပြန်ထုတ်ရင်သူတို့ကပတ်စံနဲ့ထပ်ဖြတ်တယ်နိုင်တဲ့ပတ်စံတွေကထပ်ဖြတ်တယ်အဲ့လိုဘဏ္ဍာရာဂန်တို့ပဲအဲ့လိုထပ်ဖြတ်တယ်ကိုနိုင်တာတော့အပြည့်မရအောင်ရှုံးရင်တော့အပြည့်ရှုံးအောင်မှာနိုင်အပြည့်မရအောင်အဲ့ကိုကျွန်တော်လည်းကြော်ညာလည်းမခံတော့အဲလုံးဝမလောက်ခံဘူးကိုကိုတိုင်းလည်းအဲ့လိုယူလောက်ကသူတို့ကအရန်တောင်းဆိုတာတွေလည်းများတယ်အခုကျွန်တော်တို့ဒီမြေဟိုကြော်ညာတွေ product တွေကဟိုကျွန်တော်တို့အပ်တယ်ဆိုရင်ရော့ကိုကကိုဇလန်းလိုးလေးပဲဇလန်းလိုးပဲရိုက်ရိုက်ဇလန်းလိုးတော့ချက်ကိုဩဒါကပြောရင်လိန်ထိတ်လိန်ထိတ်တော့ဖြစ်ကုန်လုံးနေပါတော်ပြမယ်အလားနဲ့သိလားဟိုကိုယ်ပေးလိုက်တယ်ဗောနော်ဟိုကြော်ညာလေးဟို product တွေဆိုရင်ဒါဟိုကြိုက်တူပုံစံရိုက်လို့ရတယ်ဇလန်းလိုပဲဖြစ်နေပါစေတချင်းလေးနဲ့ပဲဖြစ်ပါစေအဲဘူဘီလေးပဲဖြစ်ပါစေပိုတိုကြိုက်တူလိုရိုက်လို့ရတယ်သူတို့ကြအရန်တောင်းဆိုတယ်သိလားသူတို့ဂိမ်းကိုဟိုဘာကိုထည့်ပေးပါဘယ်ပုံစံထည့်ပေးပါပြီးဘာကိုပြောပေးပါဆိုဒီဇက်ရဲ့အနှစ်သာရကမရောက်တော့ဘူးသိတယ်မလားပြီးရင်အားလုံးလည်းပြန်ခြုံငုံကြည့်လိုက်တဲ့ခါကျတော့ဇက်အနှစ်သာရမရှိတော့ဘူးဒီဟာကိုပောက်ဖို့အတွက်ကော့ကိုပဲဟိုဟိုအနုပညာသမားတွေတယောက်ဆောင်နေထားပါအခုဟိုဟိုနင်းဖြစ်နေတဲ့ celebrity တွေအတုံးချခံရတာပေါ့နော်အဓိကပြောတာတော့အဲအတုံးချခံလည်းရတယ်ပေါ့ဟိုအဲ့လိုလည်းဖြစ်လည်းဖြစ်ရောအဲသူတို့ product ကလူသိရောရောဒီဘက်မှာတော့ wine နဲ့အစဲခံပြီးအဲ့ဒါအခုချိန်မှာဆဲတယ်ဆိုတာကောင်းတဲ့အရာမဟုတ်ဘူးလေနော်ဆဲတယ်ဆိုတာအခုချိန်မှာဟိုဟိုအရင်တော့ပုံစံကဘယ်လိုပဲနေဘယ်လိုပဲထိုင်နိုင်ကိစ္စမရှိခုချိန်မှာကျွန်တော်တို့လည်းလုံးဝအစဲမခံခြင်းဘူးအဲ့လိုပေါ့နော်အဓိကဟိုတောင်းဆိုတဲ့သူတို့ကဒီလိုလေးရိုက်ပေးပါနောက်ပြီးတစ်ခါကျရင်ဒီသူတို့ရဲ့ဟိုဘလူပြောမယ်ထည့်ရမယ်ပုံစံนี่สนิทดิอ่าบลูထည့်ပြီးပါမျိုးစုံမျိုးစုံဟဲ့လာဆိုအဆင်မပြေဘူးလीဇက်အသားပျောက်ွားကျွန်တော်တို့ဒီမြင့် product ရိုက်တယ်ဆိုရင်ဒါဟိုဘလူပဲလို့ဇက်လေးလဲပေါ်တယ်သူရဲ့ဟို product လေးလဲပေါ်အောင်ရိုက်ပြီးတယ်အဆင်ပြေတယ်လीအဲအဲ့နောက်ပိုင်းညကျွန်တော်ဟိုကျွန်တော်ရွေးချယ်မှုမှန်ကန်တယ်လို့ပဲပြောမှာအဲ့လိုရွေးချယ်မှုမှန်ကန်လို့တော့ရှောက်ဆက်တယ်ဒါရှောက်ရှောက်ရိုက်ဖို့ပြောရတယ်ဈေးတွေမတရားတွေပြီးတယ်ကျွန်တော်အဓိကဟိုအနုပညာကျွန်တော်ကလုပ်တယ်ဆိုတာဟိုအဲ့လို feel လာမှလုပ်တာပဲကောင်းတယ်လीကျွန်တော် feel မလာဘူးအဂိမ်းကြော်ညာတော့အဲ့မလုပ်ဘူးတဲ့ပဲ